တင်မားလို့ပြောလိုက်တာနဲ့မိတ်ဆွေတို့မျိုးလုံးထဲမှာဒီလိုမျိုးတလုံးတစ်ခဲကြီးတွေမြင်အောင်နေမယ်ဆိုတာကျွန်တော်ကောင်းကောင်းကြီးသိပါတယ်။ဒါပေမဲ့ဒီလိုလုံးဝဝိုင်းဆက်ပြီးလှပရတင်မားတစ်ခုရရှိအောင်ကစားတဲ့နေရာမှာတော့ကျွန်တော်တို့တင်မားကိုဒီလိုမြင်မှုလိုအပ်တယ်။ကျွန်တော်တို့တင်မားကို၃ပိုင်းခွဲပြီးတော့မြင်ရမှာဖြစ်တယ်။အကြီးဆုံးပိုင်းဖြစ်တဲ့ gluteus maximus အလက်ဖြစ်တဲ့ gluteus medius အငယ်ဆုံးဖြစ်တဲ့ gluteus minimus ဆိုပြီးတော့၃ပိုင်းခွဲရမယ်။ဒီတစ်ထပ်ပြီးတော့အတွင်းချက်ချာကြည့်မယ်ဆိုရင်ကျွန်တော်တို့ gluteus maximus အကြီးဆုံးအပိုင်းကထိတ်ဆုံးမှာရှိတယ်။အဲ့ဒီကောင်ရဲ့အနောက်မှာ gluteus medius အလက်ပိုင်းရှိတယ်။ gluteus minimus ဆိုတဲ့အသေးဆုံးအပိုင်းကတော့ဟိုးအောက်ဆုံးမှာအုပ်နေတယ်။ကျွန်တော်တို့အဓိကကစားရမှာတော့ gluteus maximus အကြီးဆုံးနဲ့ gluteus medius အလက်ကောင်ကစားရမှာဖြစ်တယ်။ဒီနေရာမှာကျွန်တော်လေ့ကျင့်ခန်းစုစုပေါင်း5မျိုးနဲ့အပိုင်း5ပိုင်းခွဲပြီးတော့ပြောပြသွားမှာဖြစ်တယ်။ဒီလေ့ကျင့်ခန်းနေမပြောပြခင်ကျွန်တော်တို့မာဆယ်တွေဘယ်မှာစတယ်ဘယ်မှာဆုံးတယ်သူရဲ့လုပ်ငန်းဆောင်တာတွေကဘာလဲဆိုတာကိုကျွန်တော်ရှင်းပြသွားမယ်။ဘောင်းမီဖင်ကျက်လေ့ကျင့်ခန်းလောက်တာတသက်ပဲကြည့်ကျင်တယ်ဆိုရင်တော့ဒါကြီးကြော်ပြီးကြည့်လိုက်လို့ရတယ်။ဒါပေမဲ့အရေးကြီးတာလေးတွေကိုတော့နားလည်စေချင်လို့ရှာရှည်ပြီးတော့ထည့်ပေးထားတာဖြစ်ပါတယ်။ဆိုကြည့်လိုက်အောင်။ Glute Max Max တင်မရဲ့အကြီးဆုံးအပိုင်းဖြစ်တယ်။သူ့ရဲ့စာမျက်ကတော့ Pelvic တင်မဆုံရိုးနဲ့bottom spine ချောရိုးရဲ့အောက်ခြေမှာတွဲဆက်ထားတယ်။သူ့ရဲ့ဆုံးမ insertion က femur ပေါင်ယူ id band ဖြစ်တဲ့ fascia line မှာတွဲဆက်ထားတယ်။ glute medius တင်မရဲ့အလက်ပိုင်းသူ့ရဲ့ summit origin ကတော့ pelvis တင်မဆုံရိုးမှာစပြီးတော့ insertion ဆုံးမက femur ပေါင်ယူမှာဆုံးတယ်။ muscle ဖွဲ့စည်းပုံတွေလည်းတည်ပြီး summit ဆုံးမတွေလည်းတည်ပြီးဆိုတော့ကျွန်တော်တို့မာဆယ်ရဲ့အလုပ်လုပ်ဆောင်ချက် function တွေကိုဆက်လေ့လာကြည့်လိုက်အောင်။ number 1 function က adduction ကျွန်တော်တို့ခြေထောက်ကိုခန္ဓာကိုယ်မှဝေးရာသို့ဘေးသို့ဆန့်လိုက်တယ်လို့မှတ်ယူလို့ရတယ်ပေါ့နော်။ဒါက adduction နောက်တစ်ခုက external rotation ဒီဟာကိုကျွန်တော်မျက်လုံးနဲ့မြင်ဥပမာပေးရရင်ခြေဖနှောက်ကိုခန္ဓာကိုယ်အတွင်းဘက်သို့ဆွဲယူခြင်းexternal rotation ပေါ့ဒီဥပမာလေးကနောက်ပိုင်းလေ့ကျင့်ခန်းလုပ်တဲ့အခါမှာပို့ပြီးတော့မျိုးလုံးနဲ့မြင်တာမှာဖြစ်လို့ဒီလိုမျိုးပြောလိုက်တာဖြစ်တယ်။နောက်တစ်ခုက hip extension ကျွန်တော်ရဲ့ခြေထောက်ကိုခန္ဓာကိုယ်ရဲ့နောက်သို့ပို့လိုက်ခြင်းတင်မကိုဆွဲဆန့်လိုက်တဲ့သဘောတစ်ခုတက်ရောက်တာပေါ့နော်။ဟုတ်ပြီဒါကတော့တင်မမာဆယ်ရဲ့လှုပ်ဆောင်ချက်၃ချက်ဖြစ်တယ်။ exercise 1 deadlift deadlift ဆိုတာ ਨੇ ကျွန်တော်တို့ sumo deadlift ကိုအမျိုးသမီးအများစုတော်တော်များများတင်မအတွက်ကစားကြတယ်။ sumo deadlift ကကောင်းတယ်။သို့တော့သူ့ range of motion ကနည်းနည်းလေးတိုးတဲ့အတွက် stretch and squeeze လုပ်တဲ့နေရာမှာလိုအပ်ချက်လေးအနည်းငယ်ရှိတယ်။အဲ့ထက်ပိုပြီးထိရောက်အောင်ကျွန်တော်တို့ conventional deadlift ကို tips and tricks လေးတစ်ခုထည့်ပြီးတော့ကစားလိုက်မယ်ဆိုရင်တင်မကိုလုံးဝ focus လုပ်လို့ပိုကောင်းတယ် stretch and squeeze လုပ်လို့ပိုကောင်းတယ်။အဲ့တော့ဒီ conventional deadlift မှာကျွန်တော်အောက်ထိမချဘူး။ဒီနေရာမှာတင်မကိုညှစ်ထားမယ်။ပေါင်လေးကိုဘေးကိုနည်းနည်းချဲလိုက်မယ် external rotation core tight brace your core core muscle ကိုတောင်းထားမယ်။မေးစီကိုကတ်ထားမယ်။အဲ့မှာကျွန်တော်တို့အပေါ်ရောက်ရင်ပြီးရောဆိုပြီးကောက်ပြီးရောဆွဲတင်လိုက်တာဆိုတာ extension ပေါ့နော်။ကျွန်တော်တို့တင်မကိုရှေ့ကိုညှစ်လိုက်တဲ့ပုံစံနဲ့သွားမှာ။ပိုပြီးနားလည်အောင်ပြောရင်ကျွန်တော်အပေါ်ကနေအောက်ကိုဆင်းတဲ့အချိန်မှာတင်မအားနဲ့ဆင်းမယ်။ပြန်တက်တဲ့အချိန်မှာလည်းတင်မအားနဲ့တက်မယ်။အဲ့လိုဖြစ်ဖို့အတွက်ကျွန်တော်တို့ hinge ကိုနားလည်ရမယ်။ပစ္စည်းတစ်ခုကိုတင်မားနဲ့တွန်းလိုက်တဲ့ပုံစံပေါ့နော်။နောက်ကိုအရင်ဆုံးတင်မားကိုပြစ်လိုက်တယ်။ပြီးတော့ဖြည်းဖြည်းချင်းဆင်းသွားတယ်။တင်မားနဲ့ပြန်တက်တယ်။အဓိကဒီ conventional မှာကျွန်တော်အောက်ထိချလိုက်မယ်ဆိုရင် hamstring ပေါင်နှောက်အားတွေပါလိုက်မယ်။ပေါင်နှောက်အားမလို့ချင်ဘူး။ကျွန်တော်တို့တင်မားအားနဲ့ပဲလို့ချင်တဲ့အတွက်ကြောင့်ဒူးကောင်းအောက်နားလောက်ရောက်တာနဲ့ထိနှားလိုက်မယ်။ပြီးတာနဲ့ပြန်ပြီးတက်မယ်။လုံးဝ stretch and squeeze ကလုံးဝတင်မားကိုပဲညှစ်ပြီးတော့တင်မားကိုပဲကစားသွားမယ်။ Okay ဒါကတော့အပိုင်းတစ်ဖြစ်တယ်။နောက်အပိုင်းလေးကိုတော့ဒီတစ်ပတ်ချာတော့မဟုတ်နှစ်ပတ်ချာကျွန်တော်ဆက်ပြီးတော့တင်ပေးသွားမှာဖြစ်တယ်။ဒီဟာနဲ့မိတ်ဆွေတို့ကိုလုပ်တဲ့လေ့ကျင့်ခန်းကဘာဆိုတာဘယ်မှာဆယ်ဆိုတာသိကျင်လားကိုစားတဲ့အစားအသောက်တွေကဘယ်လိုအဟာရအုပ်စုတွေမိမိခန္ဓာကိုယ်ဘယ်လိုအကျိုးပြုတယ်ဆိုတာကိုအသေးစိတ်ကြကြသိကျင်လားဒါဆိုရင်တော့ကျွန်တော်ရဲ့ body recomposition program လေးနဲ့မိတ်ဆက်ပေးပြစေ။ဒီ program လေးကမိတ်ဆွေတို့ရဲ့အသက်အရွယ်ကိုလေ့ကျင့်အရင်တော့ကသို့မဟုတ်ကိုလုပ်နေတဲ့လေ့ကျင့်ခန်းလေး diet တွေနဲ့တိုက်ဆိုင်စစ်ဆေးပြီးတော့စနစ်တကျရွေးဆွဲပြီးတဲ့ training program diet plan လေးဖြစ်တယ်။ဘလို့မျိုးလဲဆိုတော့မိမိတို့ရဲ့ကိုယ်တိုင်းနဲ့ချုပ်ထားတဲ့အညီတထည့်လို့လုံးဝ fit ဖြစ်နေရမယ် customization လုပ်ပေးတဲ့ program လေးတစ်ခုဖြစ်တယ်။ program ကို log in ဒီလေ့ကျင့်ခန်းလုပ်ဒါစားဒို
အဆန်ပေးဆိုတာထက်မိတ်ဆွေတို့ကိုနေ့စဉ် check လုပ်ပေးတယ်မိတ်ဆွေတို့တနေ့တာလုပ်တဲ့လေ့ကျင့်လမ်းတွေကိုအင်စာထပ်ရတယ်တနေ့တာစားတော့တဲ့အဟာရတွေကိုအင်စာထပ်ရမှန်လားမှားလားဘာတွေလိုလဲဘာတွေဖြစ်ဖို့လိုလဲဆိုတာကိုအသေးစိတ်ကျွန်တော်ကပြန်ပြီးတော့စစ်ဆေးပေးတယ် guideline ချပေးတယ်ဒီလိုမျိုး program လေးရှိတယ်ဒီလို program လေး body recomposition program လေးကိုစိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ check box ကနေအသေးစိတ်ဆက်သွယ်မေးမြန်းဝယ်ယူလို့ရရှိပါတယ် okay အဲဆိုတော့နောက်ပိုင်းလေးကိုနောက်ပတ်ဒီမှာကျွန်တော်ဆက်ပြီးတော့တင်ပြသွားမှာဖြစ်တယ်အားလုံးကိုစုံလေးကြည့်ပေးလို့ကျေးဇူးတင်ပါတယ်